Vahazada Pisi Dudia Bible Vahasura Nandya Yodhyapi Atudagwa Zada Pijin Vahazada Lusudadi Yodhya Nandya Atupidagu Vahazada Lukova Ay Vahazada Tema Sadaro Mahabuddha Inya Minya Vahazada Bisina Bisiyo Sadaro Mahabuddha Leba Go Mahabodhi Sadaro Mahabuddha Padawi Dezo Abo Wayo Asashide Leba Go Mahabodhi Inya Minya Ashin Ashin Vahazada Bisina Dudogoa Pido Abin Yezayo Ubagarago Gauzo Madwe Jesu Buddha Babedo E Vahazada Pisi Napada Pido Ye Nandya Yodhya Napa Apia Alan Jesu Buddha so there Enya Minya Pisi Nale Jesu Buddha Yade Vahazada Pisi Nale Adudowa Pide Sodago Sodaba Dido Vahazada Pisi Dema Enya Minya Pisi Padalalu Bezi Aji Vahazada Adudowa Vahazada Enya Minya Atu Pide Tayadu Saido Makwababu Enya Minya Soda Ashin Apia Alango Enya Minya Lu Kone Vahazada Soda Di Say the Udiadu Atu the what Jesu Budago Atu the what Chidago Vahazada Pisilu Koa Idema Vahazada Pisina Pada Vido Mahabolu Sode Patawi Tezo Abo Wayo Oyido Ada Mahabuddha Loko De Ije De Udia Leba Patawi Tezo Abo Wayo De Leba Patawi Dat Daba Tezo Dat Daba Abo Dat Daba Wayo Dat Daba Leb Adi Leba Go Buddha Yolu Kowa Buddha Lu Soya Tensha Jiji De Yobo Mahabuddha Tensha Jiji De Yobo Ludai Kanda Go Tema Kwisi Bongo Jilai Me Suyi Daji Leba Ashe Kanda Bito Kwisi Tade Kanda Go Be Pipa Yauja Kanda Go Be Pipi Amyudami Kanda Go Be Pipi Balu Kanda Go Mube Piplese Daji Leba Pabita Yana Parita about Godoga Nalon Yama Godoye Kanda Gozi Daji Leba Ashe Kantade Kanda Go But we that aboda desoda wayo that so de Daji Leba Ashe Kantade Kanda Go Nalon Sunda Gawi Adi Daji Leba Ashe Kantade Kanda Go Tema Amakan Pide but we depo Oyido Sabega Kakala Lekana but we look Amakan Pide but we got Palizo Kakala so de Jandani but we bo
Eddie Janan Patawiga a Shekan Tabido, Padekana Leka Patawida go a Jalbubido, Desoda, Aboda, Wayoda. Dagi Leba Tema, Piolo de Sagaga, Patawida the Amakan Pite, that the Kupite. Patawida Amakan go a Jalbubido yin. Desodo, Abodo, Wayodo. Patawida go a may bu a Jalbubido Pite, that labor. Yade Zombaga, Patawida go a Jalbubido Pite there. Abodo, Tezodo, Wayodo Suda, Patawida go a may the head Bubido Pilla de their labor. Dido yen, I did their tema. Patawida go a Jalbubido, Daji labor Pilla de Sudoye. Daji labor Dembela Suli, Eutuku Pide Sudaga. That labor Pauselo Pineda, Mohope. That she can hold it. Ludio Kana Udima, she can be it, they are, but we did so abo, you can be it. Mahabo labor. Ay, Mahabo labor, Ma. Kanjo Pide, Mahabo, Kamaza, Mahabo court. Say Joe Pide, Mahabo, say Joe Pide, Mahabo to cook. Uduza, Mahabo to cook. Aharaza, Mahabo to cook. Can giáo, xây giáo, udu giáo, hara giáo. A giáo dia leba, bao xe tha de bo. Ấy đó, Mahabô thế mà. Can giáo biết de Mahabô, xây giáo biết de Mahabô, udu giáo biết de Mahabô, hara giáo biết de Mahabô leba. Chứ gì đó. Nếu lúc số de tea ga, ta khu đi, phu sĩ đồ, phía là đã biểu mẫu bù. Onyido Sabega, Awini Boga, Ruban, Awini Boga Soda, the Baudi, the Vadi, Quisha Mayadi, the Bo. The old Google, slowly more. Among the Google, level being the middle key. Eddie among the Kumale, Awini Boga Luso de. But we tezo abo wayo. You can deliver. Wana ganda rata oza. Labor. All I do, that chip. Yan Biome no for Boba or not. But we abo tezo wayo. She can pit that labor. Oh dear. Wana ganda rata oza. Labor. That labor le, oh dear, be. Wana ganda rata oza le, oh dear. Eddie oh dear ma. Odi Mahabod labor ga Mahabuddha eulu called. Wana ganda rata oza so de labor ga do Upadana eulu called. Mahabo Upadana eu namyu. Pian bio me no. Patawiye tezo abo wayo. Patawi tezo abo wayo ga Mahabo eu de adui. Wana ganda rata oza so de labor ga Upada. Upada jau pite eu de labor. Mahabô so de eu de labor. Senza no. Upada eu labor Mahabô. Upada eu labor ga wana ganda rata oza. Mahabô labor ga patawi tezo abo wayo. Mahabô labor na Upada eu labor go pao lai do shipaya. Mahabô labor na Upada eu labor go pao lai do shipa go
ဘုန်းကြီးတို့စာပေကခွေးရှားလို့မရတဲ့တလုံးတည်းတစ်ခေတ်တည်းဖြစ်တဲ့အာဝိနိဘောဂဆိုတဲ့ပိုင်ရှားခွေးရှားလို့မရတဲ့ရုပ်တရားဆိုတာတစ်ခုတည်းဖြစ်ပေါ်လာတာဟုတ်ဒီလိုဓာတ်လေးပါးနဲ့ဝဏကန္တရသဩဇာဆိုတဲ့ဥပဒါယုတ်တွေမဟာဘိုးယုတ်တွေပေါက်လိုက်တော့မှတလုံးလေးတစ်ခေတ်တည်းမှုံမှုံကလေးလေးပဲဒီဓာတ်ရှိပါပါမြေမူတာလောက်ကြည့်ပေမှဓာတ်ရှိပါပဲဟာလူတယောက်ရဲ့ခန္ဓာကိုယ်ထဲမှာဓာတ်ကြီးလေးပါပါနေတယ်ဝါနာကန္တရသဩဇာကလေးရုပ်တွေပေါ့ပါလေအဲ့ဒါကိုရှစ်ခုပေါက်လိုက်တော့ရှစ်ဆိုတာအထကလေးဆိုတာပြရှစ်ခုသောပေါက်စီမှုရှစ်ခုသောပေါက်စီမှုကြောင့်သူ့ကိုအထကလေးလို့ခေါ်တယ်ရှစ်ပါးသောကလေးစီပဲထားတော့လေဒီတော့မဟာဘုတ်လေးပါးကပထဝီအာဘောတေဇောဝါယောဥပဒါယုတ်လေးပါးကဝါဏကန္တရသဩဇာရှစ်ပါးကောင်းပြီဒီတော့ရုပ်ဆိုတာတစ်ခုတည်းမဟုတ်ဘူးရှစ်ပါးဖွစီမှရုပ်ဖြစ်တယ်ဆိုတာကိုဘုန်းကြီးတို့တရားနာပရိသတ်နားလည်ပြီနော်နှလုံးသွင်းကြည့်ငါရဲ့ခန္ဓာကိုယ်ထဲမှာခန္ဓာကိုယ်တစ်ကိုယ်လုံးမှာတစ်ကိုယ်လုံးပေါ့လေဓာတ်ကြီး၄ပါးမဟာဘုတ်၄ပါးဥပဒါယုတ်၄ပါးပေါက်လိုက်တော့ဓာတ်၈ပါးကြောင့်ဖြစ်နေတဲ့ခန္ဓာကိုယ်ကြီးပဲလို့ရုပ်တရားကြီးပဲလို့သဘောပေါက်လာလေကောက်ပြီအဲ့တော့အထကလည်း၈ခုဆိုတော့၁၀ခုဖြစ်အောင်ဘယ်လိုလုပ်မလဲခန္ဓာစိတ်ပိတ်ကြည့်သက္ခုပတာဒဆိုတဲ့မျက်လုံးအကြည်ဓာတ်ခုမှတ်တာသက္ခုပတာဒဆိုတဲ့မျက်လုံးအကြည်ဓာတ်ကံကြောင့်ဖြစ်တဲ့ရုပ်တရားကဲအာဝိနိဘောဂယုတ်ရှိခုထဲမှာထိလိုက်ဘယ်နှခုဖြစ်ပြီလဲကိုခုဖြစ်ပြီအာဝိနိဘောဂယုတ်ကရှိခုသက္ခုပတာဒဆိုတဲ့မျက်လုံးအကြည်ဓာတ်ကတစ်ခုထဲဘယ်နှခုတော့ကိုခုဖြစ်ပြီဇီဝိတယုတ်ဆိုတဲ့ရုပ်တစ်ခုထဲစောင့်ရှောက်တဲ့ဇီဝိတပေါ့အသက်ကိုစောင့်ရှောက်ဇီဝိတယုတ်တစ်ခုထဲဟောလိုက်တော့ဘယ်နှခုကလတ်စီစီတဲ့ကလတ်စီစီပြန်ပြောမယ်နော်မဟာဘုတ်၄ပါးရဲ့ဥပဒါယုတ်၄ပါးရဲ့ပေါက်လိုက်တော့ဘယ်နှပါ၈ပါးအဲ့ဒါနော်အဲ့ဒါကိုဘာယုတ်လို့ခေါ်တယ်အာဝိနိဘောဂယုတ်အလုံးတည်းတစ်ခေတ်တည်းဖြစ်တယ်ယုတ်နားလည်ပြီနော်ငါတို့တရားဂမတို့ဘုန်းကြီးတို့ခန္ဓာသီလေအာဝိနိဘောဂယုတ်တရားပဲအလုံးတည်းတစ်ခေတ်တည်းဖြစ်တယ်ယုတ်တရားနားလည်ပြီနော်ဒီခန္ဓာမှာလေဓာတ်ကြီး၄ပါးပြီးတော့ဥပဒါယုတ်၄ပါးမဟာဘုတ်၄ပါးပေါက်လိုက်တော့၈ပါးကဲမျက်စိအကြည်ဓာတ်တစ်ခုထိမျက်စိအကြည်ဓာတ်တစ်ခုတည်းဘယ်နှပါဖြစ်တော့၉ပါးဇီဝိတယုတ်တစ်ခုထိလိုက်စမ်း10ပါးအေးမျက်လုံးမျက်စိအကြည်ဓာတ်ကလပ်စိ10ပါးနားအကြည်ဓာတ်ကလပ်စိ10ပါးနှာခေါင်းရှာကိုယ်စိတ်ကိုယ်ကလပ်စိတွေ10ပါး10ပါးအဲ့ဒီကလပ်စိတွေပေါက်ဆက်ထားတာကိုဘုန်းကြီးတို့ဒီပါဠိတော်တစ်ခုရှိပါတယ်နိဒေသပါဠိတော်ဆိုနိဒေသပါဠိတော်ကဘာပြောသလဲဆိုတတေကိစ္စအဘိသင်္ကပိတောအဘိသင်္ကပိတောအဘိသင်ယုခိတောအယံဝုစတိဘိကဝေရူပခန္ဓောဖះဘာဟောတယ်ယုတ်တရားလို့ဆိုတာဒီတဲ့ကလပ်စီမျက်စိနားနှာခေါင်းချကိုကလပ်စီစေစီနဲ့ပွင့်စေထားတဲ့အစုအဝေပဲဖြစ်တယ်မဟာဘုတ်၄ပါးဥပဒံရုပ်၄ပါးပေါက်လိုက်တော့ရုပ်၈ပါးအခြေခံထားပြီးတော့
ဖွင့်စစ်ထားတဲ့ခန္ဓာကိုယ်ပဲဖြစ်တယ်ဒါကြောင့်ဒီခန္ဓာကိုယ်မှာသက္ကုသောတာဂါနဇင်ဝကာယဆိုတဲ့မျက်စိနားနှာခေါင်းရှာကိုယ်ကလစီတွေစေစီတွေပါတယ်ဆိုတာကိုသဘောပေါက်အောင်လို့ဟောတာဖြစ်ဒါကံကြောင့်ဖြစ်တဲ့ကာမဇမဟာဘုတ်စိတ်တဇမဟာဘူတစိတ်ကြောင့်ဖြစ်တဲ့မဟာဘုတ်ဘုန်းကြီးတို့စာပေကဝိညာဉ်ဆိုတဲ့ဝိညာဉ်တွေးလို့ဆိုပါစိတ်ကြောင့်ဖြစ်တဲ့မဟာဘုတ်ထဲမှာလက်လှုပ်တယ်ရှည်လှုပ်တယ်ထိုင်တယ်ထတယ်လမ်းသွားတယ်အိတ်တယ်ကိုယ်အမုံရာတွေလှုပ်ရှားနေသမျှစိတ်ကြောင့်ဖြစ်တဲ့ဒုတရားတွေဒီနေရာမှာဘုန်းကြီးတို့တရားနာပရိသတ်စိတ်ဖီနာတရားပဲလှုပ်ရှားတာကဒုတရားပဲယုံနာသဘောတရားတွေကိုသိပါဘုန်းကြီးတို့တိပိဋကဒရဓမ္မဘာနာဂါရိကသာဇောဝိစကြသာရဘိဝန္တာကမဟာဗုဒ္ဓမှာရေးထားထားလို့သွားလို့ထိုင်နေလို့အိတ်လို့စိတ်ဟုစီထားလို့သွားလို့ထိုင်နေလို့အိတ်လို့စိတ်ဟုစီထားလို့တာကစိတ်ကြောင့်ထားခြင်းတဲ့စိတ်ဖြစ်လို့ကြွားပြီးတော့ယုတ်တရားကစိတ်တဇဝါယောတကတွန်းပေးလိုက်လို့ထားထိုင်တယ်ထိုင်ခြင်းတဲ့စိတ်အရင်ဖြစ်ပြီးမှစိတ်တဇဝါယောတကပြီးတော့ကြားလိုက်လို့ထိုင်အိတ်တယ်သွားတယ်စိတ်တဇဝါယောတက်ကြောင့်ဖြစ်လာတဲ့လှုပ်ရှားနေတဲ့ယုတ်တရားဒါကြောင့်ထားလို့သွားလို့ထိုင်နေလို့အိတ်လို့စိတ်ဟုသိစိတ်ကြောင့်ဖြစ်သောဓဝါယောနှံသောကိုယ်ဝေပြီသွားခြင်းတဲ့စိတ်ဖြစ်လို့ရှိရင်ခန္ဓာတစ်ခုလုံးတောင့်တင်းပြီးတော့တခါတည်းကြော့တက်လာစိတ်ကြောင့်ဖြစ်တော့ဝါယောတက်တွေစိတ်ကြောင့်ဖြစ်တဲ့ဝါယောတက်တွေတောင့်ပြီးတော့ပေါ်ခြင်းတဲ့စိတ်လှမ်းခြင်းတဲ့စိတ်ပေါ်လာဒါကိုဆိုတော့ဘုရားကြီးရေးထားထားလို့သွားလို့ထိုင်နေလို့အဲ့လိုစိတ်ဟုသိစိတ်ကြောင့်ဖြစ်သောဓဝါယောတန်သောကိုယ်ဝေပြီးဝါယောဖြစ်သောရုပ်သစ်ဘောရုပ်တော်သွားပေ၏ဝါယောတတောင့်တင်းပြီးတော့လာတဲ့အခါကျတော့ခြေကိုလှမ်းတယ်နောက်တလားလှမ်းတယ်လက်လုံးတယ်ခြေလုံးတယ်လှမ်းတယ်ဝါယောတရဲ့စိတ်တဇဝါယောတရဲ့တွန်းကမှုတွန်းအောင်လှုပ်ရှားတယ်စိတ်ကြောင့်ဖြစ်သောဓဝါယောတန်သောကိုယ်ဝေပြီးဝါယောဖြစ်သောရုပ်သစ်ဘောရုပ်တော်သွားပေ၏ပုဂ္ဂိုလ်မသွားငါမသွားရုပ်တော်ညာဖြင့်သည်ပုဂ္ဂိုလ်မထိုင်ငါမထိုင်ရုပ်တိုင်ညာဖြင့်သည်ဒီတော့ဘုန်းကြီးတို့ယောဂီတွေပြောချင်တာကသွားတယ်ဆိုတာယုတ်တရားပဲစိတ်ကြောက်ဖြစ်တဲ့ယုတ်တရားငါသွားနေတာမဟုတ်ဘူးတဲ့သူဘာသွားနေတာမဟုတ်ဘူးပုဂ္ဂိုလ်သတ္တဝါယောက်ျားမိန်းမသွားနေတာမဟုတ်ဘူးယုတ်တရားလှုပ်ရှားနေတာအဲ့ဒီယုတ်တရားဘာယုတ်လှုပ်ရှားတယ်စိတ်တစ္ဆဝါယောတစိတ်ကြောင့်တွန်းပေးတယ်ဝါယောတဲ့ကြောင့်ခြေလှမ်းတယ်နောက်လှမ်းတယ်ရှေ့တိုးတယ်နောက်ဆုတ်တယ်စိတ်ကြောင့်ဖြစ်တယ်ဝါယောထိုင်တော့လေဒီတိုက်ပေါ့ငါသူတစ်ပါးယောက်ျားမိန်းမထိုင်နေတာမဟုတ်ဘူးပုဂ္ဂိုလ်သတ္တဝါယောက်ျားမိန်းမထိုင်နေတာမဟုတ်ဘူးဝါယောတဲ့တွန်းကန်အားရှိလို့မတ္တရတဲ့ကနေပြီးတော့တဖြည်းဖြည်းအမောတဲ့ကအောက်ကိုဆွေးပြီးတော့ကြာလာပြီးထိုင်လိုက်အားလို့ဒါကြသိစိတ်ပြောနေပြီးမှာဟုတ်ဒီတော့ထိုင်တာလေးပဲစိတ်ကြောင့်ထိုင်တာထားတာလေးပဲစိတ်ကြောင့်ထားတာလမ်းသွားတာလေးစိတ်ကြောင့်လမ်းသွားတာအိတ်တာကလည်းစိတ်ကြောင့်အိတ်တာပဲဒီတော့ထိုင်တယ်ထားတယ်လမ်းသွားတယ်အိတ်တယ်ဆိုတာယုတ်တရားပဲ
စိတ်ကြောက်ဖြစ်တဲ့နန္တရားစိတ်သဝါယောစိတ်ကြောက်ဖြစ်တဲ့တရားကနာစိတ်ကနန္တရားအဲ့ဒီထိုင်တာထားတာလမ်းပေါ်တာအိတ်တာယုတ်တရားဒီစိတ်ကနေပြီးတော့ယုတ်တရားကိုခိုက်စေနေတဲ့သဘောပေါ့စိတ်ဆွေးဆောင်ရသို့ယုတ်တရားကသွားရလူတွေသွားလာနေတဲ့သွားနေတဲ့လာနေတဲ့ဆိုတာဘသူကြောင့်သွားနေတယ်လာနေတယ်လာနေတာလေလို့ဆိုရင်စိတ်ကြောင့်သွားလာလှုပ်ရှားမှုဖြစ်စိတ်ကဘုန်းကြီးကြောင့်ကိုသွားကျင်တယ်ဆိုရင်ယုတ်တရားကြီးကစိတ်နောက်ကိုပါရစိတ်ကအင်ကိုပြန်ရှင်တယ်ဆိုရင်ယုတ်တရားကြီးကလည်းအင်ကိုပြန်စိတ်ဆွေးဆောင်ရသို့ယုတ်တရားကနောက်ကတကောက်ကောက်လိုက်နေရယုံနာနာသဘောတရားကိုဒီတိုင်းနားလေပါပဋ္ဌာန်းနာတဲ့ပရိသတ်တွေပဋ္ဌာန်းတရားကိုနာတဲ့ပရိသတ်တွေယုံနာနာဖြစ်နေတာကိုဒီတိုင်းသဘောပေါက်သားလေထားဒီတော့လဲလုံးတာခြေလုံးတာစိတ်ကြောက်ဖြစ်တယ်ဆိုတာသိပြီစိတ်သဝါယောကြောက်ဖြစ်တယ်ဆိုတာသိပြီပြီးတော့ဥဒုဇအာဟာရဇဥဒုဇယောအာဟာရဇယောဥဒုဇယောလို့ဆိုတာသူပြောစရာမလိုဘူးတတိယပြောခဲ့ပြီဥဒေအေးတယ်ဥဒေကရွှေတွဲတယ်အေးတယ်ကချမ်းတယ်ဒါဥဒုဟောက်ပြန်တဲ့ဥဒုအာဟာရဇယောကလည်းဒီတိုက်ပေါ့အစာမစားတဲ့ကဗိုက်စားယုတ်တရားနွားနေပြီးတော့တဲ့အာဟာရစားလိုက်တဲ့အခါကျတော့ခါတဲ့တောင်းတင်းပြီးတော့လမ်းဆက်ပြီးတော့လာတယ်အဲ့ဒါစိတ်ကြောက်ပြည့်တဲ့အာဟာရဒီတော့မဟာဗုဒ္ဓမှာစိတ်သဇမဟာဘုဥဒုဇမဟာဘုအာဇမဟာဘု၄ပါးပေါ့ဒီတော့စိတ်သမဟာဘုထဲမှာပထဝီတေဇောအာဘောဝါယောလှုပ်ရှားမှုမှန်သမျှစိတ်ကြောက်ဖြစ်တယ်လို့ဆိုတာအဲ့ဒီလှုပ်ရှားမှုမှန်သမျှစိတ်ကြောက်ဖြစ်လို့ရှိရင်အဲ့ဒီဓာတ်ကြီးလေးပါလည်းပဲပါနေတာပဲပထဝီနဲ့အာဘောနဲ့မိတ္တကတတ်ပထဝီဆိုတာမာတယ်ပေါ့အာဘောဆိုတာရေပေါ့အမာတဲ့တစ်ခုဖြစ်အောင်အာဘောဆိုတဲ့ရေမပိုင်ဘလို့မှမဖြစ်ဘူးကဲဥပမာတစ်ခုကြည့်ရအောင်ယုံမှုတွေကိုခေရှင်တဲ့ပုဂ္ဂိုလ်မုလုပ်တဲ့လူတယောက်ကအရေးမပါဘဲနဲ့ဒီယုံမှုကဘလို့မှလက်နဲ့တွေခေလို့မရအောင်ယုံမှုတွေကိုခေရှင်လို့ရှိရင်ရေထဲအောင်ရေထဲပြီးတော့လက်နဲ့နေပေးမှဒီယုံအမှုတွေဟာတစ်ခုနဲ့တစ်ခုအစိကပ်ပြီးတော့ရေတိဟူသောအစိကြောင့်ကပ်ပြီးတော့ခေတော့စဉ်းစားတာရေလို့ဆိုတာအာဘောပဲယုံမှုဆိုတာပထဝီပဲပထဝီနဲ့မာတဲ့ပထဝီနဲ့အာဘောနဲ့ကမိတ္တကတည်းအတူဖြစ်ဒါဘုဒ္ဓတပြောလို့ပြောနေတာတေဇောနဲ့ဝါယောတမိနဲ့လေပေါ့လေအားကောင်းရင်မိအားကောင်းမိအားကောင်းရင်လေအားကောင်းဒီတော့မဟာဘုတ်၄ပါးကိုအမှန်ပြုပြီးတော့ဥပဒါယော၄ပါးဖြစ်တယ်ဆိုတာပထဝီတေဇောအဘောဝါယောဓာတ်၄ပါးကိုအမှန်ပြုပြီးတော့ဝဏကန္တာရတဩဇာဥပဒါယော၄ပါးဖြစ်ပြီးတော့ဖြစ်လေအတူပဲပြက်လေအတူပဲဖြစ်ပြလို့ဆိုတာဒီယုတ်တရားတွေခန္ဓာကိုယ်ထဲမှာဖြစ်ပြီးတော့ဒီယုတ်တရားတွေပြက်နေတာပဲပထဝီတရားဖြစ်ပြီးတော့ပြက်တယ်အာဘောတရားဖြစ်ပြီးတော့ပြက်တယ်တေဇောတရားဖြစ်ပြီးတော့ပြက်တယ်ဝါယောတရားဖြစ်ပြီးတော့ပြက်တယ်သဘောဝိပဿနာတရားရှုမှတ်တဲ့ယောဂီတွေဟာကာယမိတာသမ္မာတတ္တပရိဇာနာတပုဏ္ဏပုဏ္ဏကာယမိတာသမ္မာတတ္တပရိဇာနာတပုဏ္ဏပုဏ္ဏကာယေသဘာဝံဝိတိတောနာဒုက္ခသနာကရိသတ္တ
ဘုရားခန္ဓာဘုကသံယုတ်ပါဠိတော်ဒီမှာဟောတာဒီအရာတလအနန္တတော်မြတ်ကြီးတဲ့ခန္ဓာကိုယ်ကြီးကိုသုံးသပ်ရမယ်တကြိမ်လေးသုံးသပ်ရမှာမဟုတ်ဘူးအကြိမ်ဖန်များစွာသုံးသပ်ရမယ်သုံးသပ်မှခန္ဓာကိုယ်ရဲ့ရုပ်တရားအကြောင်းနာမ်တရားအကြောင်းကိုသိရမယ်သိပြီးမှဒုက္ခချုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်ကိုရောက်နိုင်တယ်လို့ဖျက်ဟောဒီတော့ရင်ပထဝီတေဇောအာဘောဝါယောဆိုတဲ့ဓာတ်ကောင်ကြီးဓာတ်လေးပါပေါ့လေသင်ရှားတယ်တရားရှိမှတ်တဲ့ယောဂီတယောက်စီပထဝီဓာတ်ခန္ဓာကိုယ်ထဲမှာဖြစ်ပေါ်လာတဲ့အခါအာဘောဓာတ်ဖြစ်ပေါ်လာတဲ့အခါတေဇောဓာတ်ဖြစ်ပေါ်လာတဲ့အခါဝါယောဓာတ်ဖြစ်ပေါ်လာတဲ့အခါသတိပဋ္ဌာန်ဤကြနဲ့ရှုမှတ်ရမယ်လို့ညွှန်ပြတာသတိပဋ္ဌာန်ဤကြရှုမှတ်ရမယ်ဆိုတော့ယင်သတိတစ်ခုဒီအသိမပါဘဲနဲ့ရှုမှတ်လို့မရသတိတစ်ခုဒီနာအသိမပါဘဲနဲ့ရှုမှတ်လို့မရဘူးသတိရဲ့အသိအဲ့ဒီအသိသေးမှာဉာဏ်ဆိုတာပါတယ်အသိသည်ဉာဏ်ပဲဉာဏ်သိသင်ညာသည်ဉာဏ်သိနှမျိုးရှိမှတ်ပြီးတော့သိတဲ့အသိကသင်ညာသတိနဲ့မှတ်နေတာကတော့သင်ညာပဲစိတ်နဲ့သိပြီးတော့ရင်ဒါယုတ်တရားပဲဒါနံတရားပဲလို့ပိုက်ချပြီးတော့သိတာကပညာသိဟုတ်လိုက်တော့အဲ့ဒီပညာအသိနဲ့ယောဂီတယောက်ဒီဓာတ်လေးပါတပါးပါဖြစ်ပေါ်လာတဲ့ဓာတ်တရားတွေကိုရှုမှတ်နေတယ်ပေါ့ဆိုကြစို့ညောင်းတယ်နာတယ်ကြိုက်တယ်ထုံတယ်ပြန်ကျင်တယ်ပေါ့ညောင်းတယ်ဆိုတာခန္ဓာကိုယ်ထဲမှာပထဝီဓာတ်အောက်ပြန်နေတာနာတယ်ဆိုတာကလည်းပထဝီဓာတ်အောက်ပြန်နေတာကြိုက်တယ်ဆိုတာလည်းပထဝီဓာတ်အောက်ပြန်နေတာထုံတယ်ကျင်တယ်ဆိုတာလည်းပထဝီဓာတ်ဓာတ်ကိုအောက်ပြန်နေတာယောဂီတယောက်ဒီတရားရှုမှတ်တဲ့မှာခန္ဓာကိုယ်ထဲမှာဖောက်ပြန်တဲ့ဓာတ်ရုပ်ဓာတ်ကောင်သဘောကိုသိမယ်ဆိုရင်ဒါပထဝီဓာတ်ပဲဖောက်ပြန်နေတာပဲဖောက်ပြန်တယ်ဆိုတာဖြစ်ပြီးတော့ပြည့်နေတာပဲဒါညောင်းတယ်ပထဝီဓာတ်ဖောက်ပြန်ပြည့်စည်နေတာပဲနားတယ်ပထဝီဓာတ်ဖောက်ပြန်ပြည့်စည်နေတာပဲကြိုက်တယ်ပထဝီဓာတ်ထုံတယ်ကျင်တယ်ပထဝီဓာတ်ဖောက်ပြန်နေတာပဲလို့သိပြီးတော့ကျွတ်ပတ်ဓာတ်သဘောအနေအချင်းကျွတ်မှတ်မယ်ဆိုရင်ဓာတ်ကိုအခြေခံပြီးတော့ဒီတိုက်ကျွတ်ပါကောင်းပြီတေဇောဓာတ်တရားအထုတ်တရားကျွတ်မှတ်တဲ့ကသင်္ပါးတွေပူပြီးတော့လာတယ်ခြေသလုံးတွေကျင်ပြီးတော့တက်လာတယ်ခြေမျက်စိတွေပူပြီးတော့လာဒါတေဇောဓာတ်သဘောဖောက်ပြန်နေတာပဲဓာတ်ကိုအရင်သိဓာတ်တရားရဲ့ဖောက်ပြန်တဲ့ဓာတ်ချက်ပဲငါရဲ့ခန္ဓာကိုယ်ထဲမှာရှိနေတဲ့တေဇောဓာတ်ဖောက်ပြန်နေတယ်ဖြစ်ပြီးတော့ပြည့်စည်နေတာပဲဖြစ်ပြီးတော့ပြည့်နေတာပဲလို့ဒီလိုဖြစ်ပျက်ကိုမြင်အောင်ရှုရအဘောဓာတ်ထားလိုက်တော့ဝါယောဓာတ်လက်တွေခြေထောက်တွေလှုပ်လာခန္ဓာတွေတုံးလာတယ်ဝါယောဓာတ်ဖောက်ပြန်နေတာပဲလို့သိပြီးတော့ရှုမှတ်တဲ့အခါဓာတ်လေးပါးတစ်ပါးပါးထင်ရှားတဲ့ဓာတ်ကိုရှုမှတ်တဲ့ယောဂီကသိသိချာချာရှုမှတ်ရကောင်းပြီ။ဘာကြောင့်ထင်ရှားတဲ့ဓာတ်ကိုရှုမှတ်ခိုက်တာလေလို့မေးစရာရှိတယ်။ထင်ရှားတဲ့ဓာတ်ကိုဘာကြောင့်ရှုမှတ်ခိုက်တာလဲဆိုမြတ်စွာဘုရားကရာဟုလကိုဟောပါတယ်ပထဝီဓာတုကိုရာဟုလအနိစ္စသောဒုက္ခသောအနတ္တသောဝိပဿတိပထဝီဓာတုကိုရာဟုလအနိစ္စသောဇာနာသောပတ္တသောသက္ကယာဒိဋ္ဌိပဇာတိ
အဲ့ဒီဓာတ်လေးပါတဘာပါကိုသေသေးချာချာပိုင်ပိုင်နိုင်နိုင်ရှုမှတ်လိုက်လို့ရှိရင်သက္ကရာဒိဋ္ဌိကိုယ်ရတယ်အနိစ္စလို့ရှုမှတ်ရင်ဒုက္ခလို့ရှုမှတ်ရင်အနတ္တလို့ရှုမှတ်ရင်တရားရှုမှတ်တဲ့ပုဂ္ဂိုလ်ကအနိစ္စကိုမြင်အောင်လို့ရှုမှတ်တာပဲဖြစ်တယ်ဒုက္ခကိုထင်အောင်လို့ရှုမှတ်တာပဲဖြစ်တယ်အနတ္တကိုသိအောင်လို့ရှုမှတ်တာပဲဖြစ်တယ်သာမန်မဲ့နေုံမျှဖြင့်အနိစ္စလည်းမမြင်ဘူးဒုက္ခလည်းမထင်ဘူးအနတ္တလည်းမသိဘူးဆိုရင်တော့ကုသိုလ်ရရုံပဲရမယ်အကျိုးမများတော့ဝိပဿနာနဲ့ပတ်သက်ပြီးတော့အကျိုးမများအနည်းဆုံးအနိစ္စကိုမြင်အောင်ထင်အောင်ရှုမှတ်ရပါဘူးကောင်းရှုမှတ်လိုက်တဲ့အခါကျတော့ထင်ရှားတဲ့မဟာဘုဆိုတဲ့ဓာတ်လေးပါတဘာပေါက်ကိုသိရထင်ရှားရှားသိလာပါလိမ့်ဓာတ်လေးပါဖြစ်ပုံပြက်ပုံပထဝီဓာတ်ဖြစ်ပြက်ပုံတေဇောဓာတ်ဖြစ်ပြက်ပုံအာဘောဓာတ်ဖြစ်ပြက်ပုံဝါယောဓာတ်ဖြစ်ပြက်ပုံဓာတ်လေးပါတဘာပေါက်ကိုထင်ရှားရှားယောဂီတွေသိရတယ်ကောင်းပြီအဲ့ဒီဓာတ်လေးပါဖြစ်ပြီးတော့ပြက်နေတဲ့ခန္ဓာကိုယ်ကိုယောဂီသိပြီလို့ဆိုလို့ရှိရင်ဒီဓာတ်လေးပါကြောင့်ဆင်းရဲနေတဲ့ဒုက္ခဆင်းရဲနေတဲ့ဒုက္ခပဲဒီခန္ဓာကိုယ်ကြီးဟာဒီဓာတ်ကောင်ကြီးရှိလို့ဆင်းရဲနေတာပဲဓာတ်လေးပါဟောက်ပြန်နေလို့ခန္ဓာကိုယ်ကြီးဆင်းရဲတဲ့ဒုက္ခနဲ့တွေ့နေတာပဲဆိုတာဒုက္ခကိုမြင်ဓာတ်လေးပါဖြစ်ပြတဲ့အနိစ္စကိုလည်းမြင်တဲ့ဒုက္ခကိုလည်းထင်တာဒီဓာတ်ကြီးလေးပါးဒီသူ့သဘာဝသူ့သဘောအတိုင်းသူဖြစ်ပြီးတော့ပြည့်နေတဲ့အနတ္တသဘောပဲသဘာဝတည်းကြီးမယ်ဆိုရင်ဖြစ်နေတဲ့ဥစ္စာလေးမဖြစ်ပါနဲ့လို့တားလို့မရပြည့်သွားတဲ့ဥစ္စာကိုလည်းမပြတ်ပါနဲ့လို့တားလို့မရသူ့သဘောတည်းသူဖြစ်ပြနေတဲ့အနတ္တပဲဒီလိုဓာတ်ကြီးလေးပါးဖြစ်ပြတဲ့သဘောအနိစ္စဆဲတဲ့သဘောဒုက္ခအစိုးမရတဲ့သဘောအနတ္တကိုပိုင်ပိုင်နိုင်နိုင်လက္ခဏာရသုံးပါးတင်ပြီးတော့ရှုမှတ်တဲ့အခါကျတော့မှတ်နေရမှတ်တယ်ဖြတ်ကနေဆိုရင်ခန္ဓာကိုယ်ထဲမှာအရှုခံတရားတွေပျောက်ထွက်သွားမသိစိတ်တစ်ခုပဲကြံတယ်ရှုနေတဲ့အရှုခံမှတ်နေတဲ့အရှုခံတရားတွေပြတ်သွားတခါကမှတရားမှတ်တဲ့ပုဂ္ဂိုလ်တွေမသိစိတ်တစ်ခုရောချာဖြစ်ပြီးတော့ဝေဒနာရှုမှတ်ရမှတော့မသိဘူးဖြစ်တော့တယ်တခါတလေမှလေးပဲတရားရှုမှတ်တဲ့ယောဂီပုဂ္ဂိုလ်မသိစိတ်ထဲမှာပေါ့လေအရှုခံတရားလေးပြတ်ရှုမှတ်တဲ့စိတ်လေးပြတ်နှစ်ခုစလုံးစိတ်ပြတ်ရုပ်ပြတ်တစ်ခုစုံကိုမြင်ရဥပမာနန္တရားယုတ်တရားတစ်ခုစလုံးကိုဖြစ်ပြမြင်နေရတယ်ခန္ဓာကိုယ်ထဲမှာဖြစ်လာတဲ့တရားကယုတ်မဟာဘောယုတ်တရားတွေပေါ့နော်ပြတ်သွားအဲ့ဒီယုတ်တရားကိုသိတဲ့စိတ်ကလည်းနာဒါလည်းပြတ်သွားယုတ်တရားပြတ်တာကိုလေရှုမှတ်တဲ့စိတ်ကသိတယ်နာတရားပြတ်တာကိုလေရှုမှတ်တဲ့စိတ်ကသိပြန်ပြောမယ်နားထောင်ယုတ်တရားပြတ်သွားတာကိုလေရှုမှတ်တဲ့စိတ်ကသိတယ်နာတရားပြတ်သွားတာကိုလေရှုမှတ်တဲ့စိတ်ကသိဒီနေရာမှာတရားရှုမှတ်တဲ့ပုဂ္ဂိုလ်ကိုယ်ပြအောင်သိဖို့အကြောင်းတစ်ခုရှိပါတယ်များသောအားဖြင့်တချို့ယောဂီတွေကခန္ဓာကိုယ်ထဲမှာညောင်းနာကြိုက်ခဲပူအေးထုံခြင်းယုတ်တရားပဲသိတာကနာတရားပဲအဲ့ဒီနာတရားကိုဝိပဿနာရှုမှတ်တယ်လို့နာတရားနဲ့ပဲယုတ်တရားကိုဝိပဿနာရှုမှတ်တယ်လို့ရောပြီးတော့သင်နေကြကိုယ်ပြအောင်မသိဘူးပြန်ပြောမယ်နော်ခန္ဓာကိုယ်ထဲမှာနာတယ်ကြိုက်တယ်ပူတယ်အေးတယ်ထုံတယ်ကျင်းတယ်ဒါယုတ်တရားအဲ့ဒီနာတဲ့နေရာတစ်ခုကိုစူးဆက်နာတယ်လို့သိမှတ်နေလို့ရှိရင်ဒါဝိပဿနာဉာဏ်ပဲလို့ထင်ပြန်ပြီးတော့စဉ်းစားတာ
နာတယ်လို့နာတဲ့နေရာမှာသိတဲ့အသိကဉာဏ်မဟုတ်ဘူးစိတ်သိအဲ့ဒီစိတ်သိနာတာကယုံသိတဲ့စိတ်ကဒါယုံတာနှစ်ပါးပဲအဲ့ဒီနာတဲ့ယုံကိုမြင်တယ်သိတာကပညာနာတဲ့စိတ်ကိုသိနေတာကပညာယုံနာရဲ့သိတဲ့စိတ်ကိုယ်ပြအောင်ယောဂီသဘောပေါက်ဖို့လိုအပ်ပါတယ်အရှုခံတရားကယုံနာနှစ်ပါးအရှုခံတရားဖြစ်တဲ့ယုံနာနှစ်ပါးကိုသိနေတဲ့ဒါယုံနာနှစ်ပါးပဲယုံနာနှစ်ပါးဖြစ်ပြနေတာပဲလို့သိတဲ့သိကပညာအဲ့ဒီပညာမှဝိပဿနာဉာဏ်ဖြစ်တယ်အဲ့ဒီပညာမှဝိပဿနာဉာဏ်ဖြစ်တယ်ရောလုံးချုပ်ထွေးမကွေးမပြပဲဝိပဿနာတသားတည်းရှုမှတ်လို့တော့မဖြစ်ဘူးပြန်ပြောမယ်ယောဂီတယောက်ဒီနာတဲ့နေရာကိုသိနေတာကစိတ်နာတဲ့နေရာကယုံသိတာကစိတ်နာတဲ့နေရာကယုံသိတာကစိတ်ဆိုတော့ယုံနာနှစ်ပါးပေါ်နေပြီဖြစ်နေပြီအဲ့ဒီယုံနာနှစ်ပါးကိုယုံလို့သိတာကညာနာကိုနာလို့သိတာစိတ်ကိုစိတ်လို့သိတာကညာယုံကိုလည်းသိတယ်ညာကစိတ်ကိုလည်းသိယုံဖြစ်နေတာယုံပြည့်နေတာကိုလည်းဝိပဿနာဉာဏ်ကသိတယ်စိတ်ဖြစ်နေတယ်စိတ်ပြည့်တော့တာကိုလည်းဝိပဿနာဉာဏ်ကသိတယ်ဝိပဿနာဉာဏ်ကသိတဲ့စိတ်ကပညာပဲဒါကြောင့်ဒီနေရာမှာကိုယ်ပြအောင်သိပြီးတော့ရှုမှတ်တတ်ဖို့အရေးကြီးတယ်ဆိုတာကိုပြောတာပါ။ဒါရှိသလိုဒီတော့ဒီဓာတ်ကြီး၄ပါးမဟာဘုတ်၄ပါးနဲ့စောင့်တည်ထားတဲ့ခန္ဓာမဟာဘုတ်၄ပါးနဲ့ပထဝီတေဇောအဘောဝါယောဆိုတဲ့ဓာတ်ကြီး၄ပါးနဲ့တည်ထားတဲ့ဖြစ်နေတဲ့ခန္ဓာဖြစ်တဲ့အတွက်ကြောင့်ဒုက္ခဖြစ်ပြနေတာလေဒုက္ခဆင်းရဲတာလေဒုက္ခဒီဒုက္ခတရားတွေဘယ်လိုရှုပ်ငိမ့်မလဲဓာတ်ကြီး၄ပါးမရှိဘူးဆိုရင်ပထဝီဓာတ်မရှိဘူးအာဘောဓာတ်မရှိဘူးတေဇောဓာတ်မရှိဘူးဝါယောဓာတ်မရှိဘူးဆိုရင်ဓာတ်၄ပါးချုပ်ငိမ့်သွားရင်ဒုက္ခချုပ်ငိမ့်မှာပဲဒီဓာတ်ကြီး၄ပါးဘယ်မှာချုပ်ငိမ့်တယ်လဲအပြင်မှာပဲချုပ်ငိမ့်ပြီးတော့သွားသလားအတွင်းမှာပဲချုပ်ငိမ့်ပြီးတော့သွားသလားဓာတ်ကြီး၄ပါးရှုံငိမ့်သွားပြီးဓာတ်ကြီး၄ပါးမရှိရင်ဘာဖြစ်မလဲဓာတ်ကြီး၄ပါးဘယ်နေရာချုပ်ပြီးတော့သွားသလဲခန္ဓာတွင်းမှာပဲချုပ်ငိမ့်သွားသလားအပြင်မှာပဲချုပ်ငိမ့်သွားသလားစိတ်တည်မှာပေါ့ဒီဓာတ်ကြီး၄ပါးမရှိလို့ရှိရင်ငြိမ်းအေးတဲ့သန္တိဒုက္ခနိဗ္ဗာန်ဆိုတာဒါပဲလူတွေကဓာတ်ကြီး၄ပါးကြောင့်ခန္ဓာဖြစ်နေတယ်ဘဝတိုင်းမှာပထဝီတေဇောအဘောဝါယောဓာတ်ကောင်ကြီးဓာတ်ယုတ်ကြီးဖြစ်နေလို့ဒုက္ခတွေဖြစ်နေဒီဓာတ်ကောင်ဓာတ်ယုတ်မရှိရင်ရှုံးညစ်ပေါ်လို့ရှိရင်နိဗ္ဗာန်ပဲဒီနေ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးသာဝတိပြေမောဇေရဝံကျောက်တော်မှာသတင်းသုံးနေတော်မူတဲ့အချိန်ပေါ့မြတ်စွာဘုရားသတ်တော်သင်္ချာသာဝတိပြေဇေရဝံကျောက်တော်မှာသတင်းသုံးတော်မူတဲ့အချိန်ပါပေါ့အဟံတော်တပါးကစိတ်ကူးကြံစီမှုထုဖြစ်တယ်ဘလို့ကြံစီတယ်ဘလို့စိတ်ကူးပေါ်လာတယ်ဆိုရင်သတ္တလောကမှာရှိတဲ့လောကတစ်ခုလုံးမှာရှိတဲ့ယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါတွေဒီခန္ဓာကိုယ်ကြီးကပထဝီတေဇောအဘောဝါယောဓာတ်ကောင်ကြီးပဲဒီဓာတ်ကြီး၄ပါးကြောင့်လူတွေဆင်းရဲနေကြတယ်ဓာတ်ကြီး၄ပါးကြောင့်အိုရတယ်နာရတယ်သေရတယ်ဓာတ်ကြီး၄ပါးရှိနေလို့ခန္ဓာဖြစ်တယ်ခန္ဓာဖြစ်လို့အိုရနာရသေရပฏิသတိနေရတယ်ဒုက္ခဒီဓာတ်ကြီး၄ပါးရှုံငိမ့်တဲ့နေရာတော့ရှိပါဘူးဒီဓာတ်ကြီး၄ပါးရှုံငိမ့်တဲ့နိဗ္ဗာန်ဆိုတာရှိမှာဘူးသို့တော့ဘုရားတရားကိုနာခံမှတ်သားပြီးတော့အဲ့ဒီဟာကအတွေးတစ်မျိုးပေါ်လာတယ်ပေါ့
နေ့ပြောမယ်ဆိုရင်အာမန်ရအဖြစ်ပြောမယ်ဆိုရင်ဘုရားဒီလောက်သိမှာမဟုတ်ဘူးဘုရားတက်သိတဲ့ပုဂ္ဂိုလ်တွေရှိလိမ့်မယ်လက်တွေဗြဟ္မာတွေဘုရားတက်သိတဲ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဗြဟ္မာတွေဆိုကဘာကိုရှိအောင်တခါတည်းတည်တတ်ပြီးတော့နေတဲ့ဗြဟ္မာတွေသူတို့ပို့ပြီးတော့သိလိမ့်မယ်သူစိတ်ထဲမှာဒီလိုအကြံဖြစ်ပါတယ်ဥဒုစေယဟန်တပါရဲ့အတွေ့အကိုပြောတယ်ဒီတော့ဘုရားကိုမမေးမလျှောက်ပဲတာတတိပြောမယ်ဆိုရင်လက်တွေဗြဟ္မာတွေအထင်ကြီးတယ်ပေါ့သာသနာတော်နဲ့ပတ်သက်ပြီးတော့လေပဲသာသနာတော်မှာသီလသမာဓိပညာသိက္ခာ၃ပါးရှိတယ်သာသနာတော်ရဲ့အကျင့်ကောင်းမြတ်တဲ့ပฏิပတ်အကျင့်တွေရှိတယ်နိဗ္ဗာန်ရောက်ကြောင်းတရားတွေရှိတယ်ပေါ့သို့တော့ဒါတွေကိုအထင်ပေးပြီးတော့တခြားအယူဝါဒဖြစ်တဲ့နတ်တို့ဗြဟ္မာတို့စသည်အပြင်တခြားအယူဝါဒကိုအထင်ကြီးပြီးတော့ဒီအယူဝါဒမှလောကကိုကယ်တင်နိုင်တဲ့တရားဆိုပြီးတော့အယူဝါဒလွဲမှားနေတဲ့ပုဂ္ဂိုလ်တွေပေါ့ဒါရှိစေတော့ဗျာဒီတော့သူကပထမဆုံးပဲတော့ဖယားကိုထားပြီးတော့ရင်မမေးတော့ဘူးဒီပြတ်တောင်စာဓုမာရနတ်ပြည်နတ်မကြီး၄ယောက်စီတော့သူကလည်းအိဒီဝိဒအဘိညာရတဲ့ပုဂ္ဂိုလ်ကိုတာမန်ပုဂ္ဂိုလ်မဟုတ်စာဓုမာရနတ်မကြီး၄ယောက်စီရောက်တော့နတ်မကြီးများလူပြေကကျွန်တော်ဟာလာခဲ့တာတခြားရောက်လာခဲ့တာမဟုတ်ဘူးပထဝီတေဇောအဘောဝါယောဆိုတဲ့ဘူတယုတ်ခန္ဓာကိုယ်ကြီးရှုပ်ငင်းရင်နိဗ္ဗာန်ရမှာဘယ်နေရာမှာရှုပ်ငင်းတယ်ဆိုတာကိုသိရှင်လို့လာမေးတာပါလက်ကြီးလေးပါကောက်ခါတို့တသက်နဲ့တကူဒါမကြောက်ဘူးဒါဖြင့်ဘယ်သူသိမလဲဟောတာဝတိတာနဲ့ပြေတော့တရားမီသိခင်သိပြီတရားမီကိုလွှဲချလိုက်ဟာလေအိဒီဝိဒအပညာတကုရှိတဲ့ပုဂ္ဂိုလ်ဆိုလက်ပြတက်တရားမင်းနဲ့တွေ့အရှင်တရားမင်းကြီးပထဝီတေဇောအဘောဝါယောဓာတ်ကြီးလည်းပါရှုပ်တဲ့နေရာသိပါသလားဘယ်နေရာရှုပ်ကလေးညွန်ပြပါဟာခဲလိုက်ကြီးဒါကသာမန်ပုဂ္ဂိုလ်တွေသိတဲ့အသိမျိုးမဟုတ်ဘူးတရားအထုတ်တဲ့ပုဂ္ဂိုလ်တွေမညာဘုံညာဖြင့်နိဗ္ဗာန်မြင်ပြီးသားပုဂ္ဂိုလ်တွေသိတဲ့အသိကဲဒီဟာငါ့ကိုအထင်ကြီးပြီးတော့မေးပြီငါလည်းဘာမှမသိဘူးကဲငါတက်သိတဲ့ပုဂ္ဂိုလ်တွေရှိတော့ရှိနေမစိုးတော့ဟောယာမဘုံတာဝတိန်တာဘုံပေါ့တာဝတိန်တာနဲ့တွေမေးတော့လေဟာကျုပ်တို့မသိဘူးယာမဘုံပေါ့ယာမနဲ့တွေမေးတော့လေပဲနိမာနတိဘုံကနတ်သားနတ်သမိတ်တွေမေးပါနိမာနတိဘုံကိုရောက်တော့လေပရာနိမိတ်ဝသဝတိတက်ပြေရောက်နောက်ဆုံးနဲ့ပြေပေါ့၆တဲ့မသိဘူးတဲ့ကျုပ်တို့တွေပဲဒါဆိုတာအရိယာပုဂ္ဂိုလ်မြတ်သိတဲ့အသိဒါဖြင့်ဘယ်သူသိတဲ့တလေလောကမှာအသိတဲ့ပုဂ္ဂိုလ်ရှိဘယ်သူဗြဟ္မာကြီးတွေကနေနေတော့သတ်တန်းရှိတာမဟုတ်ဘူးကဘာဘောတကဘာလည်းမကဘူးကဘာဘုံမြောင်ရဆိုတာသိရှိတဲ့ဗြဟ္မာတွေပေါ့အဲ့တော့ဗြဟ္မာပြေရောက်တော့ဗြဟ္မာပြေရောက်တော့ဗြဟ္မာကြီးနဲ့တွေ့တယ်ဆိုကြပါစို့ဗြဟ္မာကြီးနဲ့တွေ့လိုက်တဲ့တပြိုင်တည်းပဲဗြဟ္မာကြီးကိုမေးတယ်ကတ္တနုကောဣမေသဒ္ဒရမဟာဘူတာအပရိသေတာနိရုစတိကတ္တနုကောဣမေသဒ္ဒရမဟာဘူတာအပရိသေတာနိရုစတိအရှင်မြတ်မကြီးဘာတဝိတေဇောအဘောဝါယောဆိုတဲ့ဘူတယုတ်၄ပါးကြောင့်လူတွေဒုက္ခဆင်းရဲခံနေကြပါဒီဘူတယုတ်၄ပါးဘယ်မှာချုပ်ငင်းသလဲဆိုတာပြောပါဖြေကြပါမြတ်မကြီးကခတ်တော်တာပဲဘာတဝိတေဇောအဘောဝါယောဆိုတဲ့ဓာတ်ကြီး၄ပါးအကြောင်းကိုငါလည်းကောက်လို့မသိနားလည်းမလဲ
ဒီတော့သူကဗျမကြီးကဘာပြောလဲအဟမသမိန်ဘိက္ခုဗျမမဟာဗျမတိကျွန်ုပ်ကအမတန်ကြီးကျယ်တဲ့ဗျမဘုံကြီးမှာဗျမမင်းကြီးဖြစ်ပါတယ်သူမသိဘူးဆိုတာကိုမသိဘူးလို့တိုက်ရိုက်ဝါမခံဘူးဘာကြောင့်ဝါမခံတာလဲသူဘာမှမသိပါဘူးဆိုရင်သူ့အောက်ကငယ်သားဗျမတို့ကအထင်ကြီးတော့အထင်သေးတော့တယ်ဘာကြောင့်လဲအောက်ငယ်သားဖြစ်တဲ့ဗျမတွေကဒီဗျမကြီးကိုသိအထင်ကြီးတယ်ကဘာပေါင်းမြောင်များစွာမြင်တဲ့ဗျမရှင်းနာအကုန်လုံးသိတဲ့ဗျမလောကတစ်ခုလုံးဖန်ဆင်းနေတဲ့ဗျမစသည်အပြင်ပေါ်သည်ပဲရှိတယ်ဒါကြောင့်အာမသမိဘိက္ခုအာမသမိဘိက္ခုဗျမမဟာဗျမကျွန်ုပ်ဗျမကြီးဖြစ်ပါတယ်အဘိဘဝနာပိဘူတော်တခြားသူတို့ကိုကျွန်ုပ်စိုးမိုးနိုင်တဲ့ဗျမမင်းဖြစ်ပါတယ်ကျွန်ုပ်ရဲ့အယောက်ကိုဘေးဗျမမနှုံးမှုပြီးတော့မသွန်တယ်ဘူးအဲ့ဒါလောက်ကိုရောကိုကတောက်ပတဲ့ဗျမကြီးကျွန်ုပ်ဖြစ်ပါတယ်ဗျမကြီးကအဲ့တော့ကိုကြွားနေဘူးကြီးအညဓာတုတယောစင်စစ်မြင်နိုင်တဲ့အရာဝတ္ထုတွေအများကြီးရှိပါတယ်ဝတ္တဝတိမိမိအလိုရှိတဲ့ကျွန်ုပ်ဖန်ဆင်းနေတဲ့ဗျာမကြီးပါတယ်အဲ့ဒါတော့လောကကိုအစိုးရတဲ့ပုဂ္ဂိုလ်ဆိုတာကျွန်ုပ်ပဲလောကတစ်ခုလုံးဖြစ်အောင်ကမ္ဘာတစ်ခုလုံးဖြစ်အောင်ဖန်ဆင်းထားတဲ့ပုဂ္ဂိုလ်ကကျွန်ုပ်ပဲကထာနိမိတ်တာကမ္ဘာနဲ့သတ္တဝါတွေကိုငါဖန်ဆင်းနေတာကျွန်ုပ်ဖန်ဆင်းထားတာပဲလောကမှာရှိတဲ့လူတွေကိုနတ်တွေကိုဖန်ဆင်းနေတာကျွန်ုပ်ဖန်ဆင်းပေးတာပဲဖန်ဆင်းတယ်ပေါ့ပြီးတော့ဝစီမိမိအလိုတိုက်ဖြစ်တယ်ပေါ့ပိတာဘုဒ္ဓဗျာနာသတ္တဝါတို့ဤကျေးဇူးရှင်ဖခင်ကြီးဖြစ်တယ်တော်တော်ကြီးကျယ်တဲ့စကားလောကတစ်ခုလုံးကမ္ဘာတစ်ခုလုံးကိုဖန်ဆင်းပေးတဲ့ဗျာမကြီးသတ္တဝါတွေရဲ့ဖခင်တပူဖြစ်တဲ့ဗျာမကြီးကမ္ဘာတစ်ခုလုံးလောကတစ်ခုလုံးကိုအစိုးရတဲ့ဗျာမကြီးကဲဒီဖန်ဆင်းရှင်ဝါဒပေါ့ဖန်ဆင်းတယ်ဆိုတာကိုဖန်ဆင်းရှင်ကိုကိုယ်ဝေတယ်ဆိုတာအဲ့ဒါပါပဲဗျာမကိုယ်ဝေတဲ့အိန္ဒိယတိုင်းဘာတချို့ဗျာမကိုယ်ဝေတဲ့ပုဂ္ဂိုလ်တွေအများကြီးရှိအကုန်လုံးဗျာမသေးသားရင်လူသားတွေဖန်ဆင်းပေးနိုင်တယ်သူစိတ်ထဲမှာလေဗျာမကြီးကဒီတိုက်ထင်ပြီးတော့သူအောက်လက်မြေသားတပည့်တွေဒီတိုက်တော့ဘာရောက်လဲသူကကဘာပေါင်းမြောက်ဆိုအသက်ရှင်နေတဲ့ဗျာမကြီးလူပြေကရသေးဟန်လုပ်ပြီးတော့တရားအထုတ်လာလို့ဇံရကြဇံရပြီးတော့ရင်ဗြဟ္မပြင်မှာလာဖြစ်တယ်သူလောက်သက်တမ်းနဲ့မရှိဘူးအဲ့ဒီမဟာဗျမဆိုတဲ့ဗျမမင်းကြီးလောက်ကိုရောလည်းမထွန်းနိုင်ဘူးလောကကိုသူ့လောက်လည်းအစိုးမရတော့သူကဘုယုံကြီးဖြစ်နေတာပေါ့အောက်ကဖြစ်လာတဲ့ဗျမတို့ကဟုတ်တယ်ကျုပ်တို့ပိုက်ဆိုးတဲ့ဗျမကြီးကျုပ်တို့ကိုဖန်ဆင်းပေးလိုက်တဲ့ဗျမကြီးဟာလူသားတစ်ခုလုံးလောကတစ်ခုလုံးကိုဖန်ဆင်းပေးလိုက်တာဒီဗျမပဲလို့စိတ်ထဲမှာယုံကြည်တယ်အောက်ကဗျမတွေကလေသူကလည်းဒီတက်ပြောရှိစေတော့ဒီတော့ဟာကအနာကပ်ပြီးတော့မဟုတ်ဘူးဗျမကြီးကျွန်ုပ်မေးတာကမဟာဗုဒ္ဓဆိုတဲ့ဓာတ်ကြီး၄ပါးချုပ်ညင်ဒုက္ခညင်တာပဲဓာတ်ကြီး၄ပါးဘယ်နေရာမှာချုပ်ညင်တာလဲလို့သိရှင်လို့ခမည်းတော်ကအထင်ကြီးလို့လာမေးတာပါမြမကြီးအဖေအသိခတ်အရောက်ပြခဲ့တယ်ငါမသိပါဘူးလို့ပြောင်းအတင်းညင်းလိုက်လို့ရှိရင်အောက်ကမြမလေးတွေကသူ့ကိုတင်ပေးဖို့မှာတင်ပေးစရာဖြစ်ပြီအထင်မကြီးတော့ဘူးတို့ကမြမကြီးကိုသိပြီးတော့အထင်ကြီးနေတာကဘာကိုဖန်ဆင်းနေတဲ့ပုဂ္ဂိုလ်သာဝရပုဂ္ဂိုလ်အိဒရဒီမာနပုဂ္ဂိုလ်လို့ထင်တကူရှိတဲ့ပုဂ္ဂိုလ်လို့ထင်ခုဘာမှမသိပါလားအန္တပမေးတာတော့မဖြစ်နိုင်ဘူးလို့
a tin bezo ma jaw suwa ma phiu olo le phi di lo le phi olo le pyo di lo le pyo na nau song ma balo ma han ga le kat di kat bi do thi shin no be balo ma phit nai do lu shi ga phit lo do ma phit bu la shin han di ba kana jo Myanmar de ma shi de ne ya kho so han le aya ba na wa da aya bi han ga do phit do thi ya do ma be ku thi ya do ma be wa da aya na lai so Myanmar de ne de ma shi Myanmar de ma shi de na ya do ma tu tu de ဖြေတာတော့မှကြားပေါ်မှာဆိုအကျဉ်းဆုံးတွေဘာမှမသိဘူးတဲ့ဖြေလိုက်ပုံကြည့်စမ်းဒီတော့သိတဲ့လူဘယ်သူရှိပြီဟာမင်းဟာလောကကြောင့်ဒါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးမှာတပါဒီကိစ္စကိုဘယ်သူမှမသိနိုင်ဘူးဘုရားကိုသောမေးပါဒီတော့ဟာဗျာမာတိတက်ပြီးတော့အမေဘုရားမေးတယ်ဟာဘယ်သူမှနတ်ပြည်လျှောက်တဲ့ဗျာမာနစေဘယ်သူမှမဖြစ်နိုင်တော့ဘုရားစီပြန်ပြီးတော့ရောက်လာဘုရားရှင်ကိုရောမြတ်ကြီးစီအောင်တော့မှဘုရားရှင်ကိုရောမြတ်ကြီးမေ့တယ်ကတ္တာနုကောပန်းတယ်ဣမေသတ္တရောဘာဘုဒ္ဓအပရိသေသာနိရုစတိဗန္တိဣတရိယသတိရောက်ပြဘုံတပါနေပြည့်စုံတော်မူတတ်သောဩမြတ်စွာဘုရားဣမေသတ္တရောဘာဘုဒ္ဓဤပထဝီတေဇောအာဘောဝါယောစာဟိတေတယိလေဘာတို့သည်ကတ္တအဘေယနာအပရိသေသာအကျွင်းအကြံမရှိပဲနိရောဇတိနုခောရှုံကြီးပါတော့တည်းမြတ်စွာဘုရားဣတိဣတံဝဇနာဤသို့သောစကားကိုအဝေါဇရောက်တာလေတော့ဤဘုန်းတော်ကြီးမြတ်စွာဘုရားပထဝီတေဇောအာဘောဝါယောဆိုတဲ့ဓာတ်ကြီး၄ပါးသည်ဘယ်နေရာမှာရှုံကြီးပါလဲဗျာသူ့မိကတာပဲသူကသိသိရှင်တာဘူးဒီတော့ဘုရားရှင်ကိုရောမြတ်ကြီးကဘာဖြစ်သလဲဧဒနာမရူပိဇာအာတေသဥပရုဇတိဧဒနာမရူပိဇာအာတေသဥပရုဇတိဝိညာဏသာနိရောဓေနာဧဒတကာနိဥစတိจิตတာဟာမိမိတဲ့အမေပု္ပ္ပစာပြဿနာတဲ့မှာယုတ်တရားနာတရားဆိုတဲ့ဓာတ်ကြီး၄ပါးကြောင့်ဖြစ်တဲ့ဟုတ်တာဓာတ်ကြီး၄ပါးကြောင့်ဖြစ်တဲ့ဟုတ်တာဆိုတော့ဘုန်းကြီးတို့ဉာဏ်နာပိဋကဒီနေရာမှာသိသိရစဉ်းစားတော့ဓာတ်ကြီး၄ပါးသည်ယုတ်တရားလားနာတရားလားမေးလို့ရှိဓာတ်ကြီး၄ပါးစလုံးကယုတ်ပဲပထဝီဓာတ်ကလည်းယုတ်တရားပဲတေဇောဓာတ်ကလည်းယုတ်တရားပဲအာဘောဓာတ်ကလည်းယုတ်တရားပဲဝါယောဓာတ်ကယုတ်တရားပထဝီတေဇောအာဘောဝါယောဆိုရင်ဓာတ်ကြီး၄ပါးသည်ယုတ်တရားယုတ်တရားသည်ဘယ်အချိန်မှချုပ်သွားတယ်ဘယ်အချိန်မှငြိမ်းသွားတယ်ဒီယုတ်တရားချုပ်သွားတယ်ငြိမ်းသွားတယ်ဆိုဘာဖြစ်နေကြလဲဘုန်းကြီးတို့စာပေနဲ့ပြောတာအများကြီးရှိအဲ့ဒါလောက်စာပေနဲ့ပြောလို့ဟောလို့ရှိနားလည်မှာမဟုတ်တဲ့အတွက်ကြောင့်အတိတ်ပဲရှင်းတန်းတဲ့တခုနဲ့နားလည်အောင်ပရိသတ်နားလည်အောင်ပဲရှင်းပြပါရစေပထဝီတေဇောအာဘောဝါယောဆိုတဲ့ဓာတ်ကြီး၄ပါးပြီးဒီခန္ဓာကိုယ်ကြီးမှာရှိခန္ဓာကိုယ်ကြီးတရားဓာတ်ကြီး၄ပါးဓာတ်ကြီး၄ပါးရောက်ဒီခန္ဓာကိုယ်ကြီးဖြစ်တယ်ဓာတ်ကောင်းပရမတ်ကောင်းဓာတ်ကောင်းဆိုဒီကတာပေါ့ဓာတ်ကောင်းကြီးပေါ့ဓာတ်ကြီး၄ပါးတရားဖြစ်တဲ့ခန္ဓာကိုယ်ကိုတရားရှုမှတ်လိုက်လို့ဝိပဿနာဉာဏ်ရင့်ကျက်ပြီးတော့ရေအဘိသင်္ခါဝိညာဉ်လို့ဆိုတဲ့နောက်ဆုံးရှုပ်ညင်တော်သင်္ခါလောကနောက်ဆုံးရှုပ်ညင်တော်တဲ့အတွက်တရားထုတ်တဲ့ပုဂ္ဂိုလ်ဒီအာရဟတမတ်ဆိုတဲ့သောတာပတ္တိမသောတာပတ္တိဖို့မရှုပ်ညင်သေးဘူးဘဂဒာမိမဘဂဒာမိဖို့မရှုပ်ညင်သေးဘူးအနာမိမအနာဂာမိဖို့မရှုပ်ညင်သေးဘူးအာရဟတမအာရဟတဖို့ရောက်မှာပဲတကြီးလေးပါအကျုံးမရှိရှုပ်ညင်တော့ခန္ဓာရှုပ်ညင်တော့တယ်ပေါ့
ဘုန်းကြီးတို့ဒီဒေဝဗုဒ္ဓမှာကိလေသာမှာခန္ဓာမှာမြစ်စုမှာအဘိသင်္ခါရမှာလို့၅ပါးရှိအဘိသင်္ခါရဆိုတဲ့ပြုပြင်မှုမရှိတော့အာရဟတဖို့ရောက်တော့တဲ့တပြိုင်တည်းအာရဟတဖို့ရောက်တော့တဲ့တပြိုင်တည်းပဲအဘိသင်္ခါရဝိညာဉ်ရှုပ်သွားပြောလို့တဲ့ဒိဗ္ဗဘာလဲအဟန္တာဖြစ်တော့တဲ့ပုဂ္ဂိုလ်မှာအဝိဇ္ဇာရဲ့တဏှာရဲ့ဥပါဒံအဝိဇ္ဇာလည်းမရှိတော့ဘူးတဏှာလည်းမရှိတော့ဘူးဥပါဒံလည်းမရှိတော့ဘူးအဝိဇ္ဇာတဏှာဥပါဒံသုံးခုရှုပ်ငြိမ်းတဲ့အတွက်ကြောင့်ကိလေသာဝငြိမ်းသွားပြီအဝိဇ္ဇာကမသိတဲ့တရားပဲတဏှာကသာယာတဲ့တရားပဲဥပါဒံကဆွေးလန်းတဲ့တရားပဲအဟန္တာဖြစ်တော့တဲ့ပုဂ္ဂိုလ်မှာမသိမှုအဝိဇ္ဇာမရှိတော့ဘူးဝိဇ္ဇာဆိုတဲ့သမာဓိဋ္ဌိအသိဉာဏ်ရှိတယ်သာယာမှုတဏှာမရှိတော့ဘူးဆွေးလန်းတဲ့ဥပါဒံမရှိတဲ့အတွက်ကြောင့်အဝိဇ္ဇာကိလေသာတဏှာကိလေသာဥပါဒံကိလေသာဆိုအကုန်လုံးငြိမ်းပြီးတော့ဝိမြင့်ဘုံလာအစဆိုအကုန်လုံးချုပ်ငြိမ်းသွားပြီးတော့ကာမဘဝသင်္ခါရကာမဘဝဆိုရပြုလုပ်တယ်ပေါ့ဒီဘဝမှာပြုလုပ်တော့နောက်ဘဝပြုလုပ်ခဲ့ဘဝတစိတ်တည်းကကာမပေါ့သင်္ခါရနဲ့ပြုလုပ်အဲ့ဒီပြုလုပ်တဲ့သင်္ခါရစေနာပြီလည်းပဲမရှိတော့ဘူးချုပ်ငြိမ်းတော့နောက်ဘဝအတွက်အကျိုးလိုလားလို့အဟန္တာပုဂ္ဂိုလ်တွေနောက်ဘဝအတွက်အကျိုးလိုလားလို့ဒါနသီလလုပ်တာမဟုတ်ဘူးအဟန္တာပုဂ္ဂိုလ်တစ်ပါးဒီဒါနလုပ်တယ်အဲ့ဒီအဟန္တာပုဂ္ဂိုလ်ပြုလုပ်တဲ့ဒါနဒီနောက်ဘဝအတွက်အကျိုးပေးမှာမဟုတ်ဘူးကရိယာဗျာဂတအဗျာဂတပဲနောက်ဘဝအတွက်အကျိုးပေးဒီဘဝပြုလုပ်ရုံမဲ့တဲ့ပဲရှိတယ်ပေါ့နောက်ဘဝရှုံ့ညင်သွားတယ်ဆိုတော့နောက်ဘဝဝိပါကခန္ဓာလို့ဆိုတဲ့နောက်ဘဝအကျိုးပေးเสียမရှိတော့ဘူးဒီဘဝမှာသင်္ခါရတို့ကံတို့ပြုလုပ်တဲ့ကံတွေရှုံ့ညင်သွားတယ်သင်္ခါရစေနာရှုံ့ညင်သွားတဲ့အတွက်ကြောင့်နောက်ဘဝဝိပါကခန္ဓာဆိုတဲ့နောက်ခန္ဓာမဖြစ်တော့ဒီတော့အဝိဇ္ဇာသင်္ခါရတဏှာကကိလေသာဝ၃ပါးကာမဘဝသင်္ခါရကာမဝ2ပါးဝိညာဏယုတ်သားလည်းနာဘဒ္ဒဝဏဇာတိဇရာမရဏဝိပါကဝ8ပါးဝ3ပါးအကုန်လုံးငြိမ်းအေးပြီးတော့သွားတာအဟန္တာပုဂ္ဂိုလ်တရားရှုမှတ်တဲ့ယောဂီတွေလည်းဒီတိုင်းပေါ့တရားရှုမှတ်တဲ့မှာမတ်စရာအာယုံကိုရှုမှတ်တဲ့မှာကိလေသာဝကာမဝဝိပါကဝဝသုံးပါငြိမ်းတယ်ဘယ်လိုငြိမ်းသလဲမတ်စရာအာယုံမှတ်သိစိတ်ပေါ်တယ်မတ်စရာအာယုံဆိုတာပထဝီတေဇောအဘောဝါယောဓာတ်လေးပါနာရီဘောပြပထဝီတဲ့ပေါ်ဒါမတ်စရာအာယုံမတ်သိစိတ်ကမေဃသစ္စာဆိုတဲ့မတ်စရာအာယုံဒုက္ခသစ္စာကိုမတ်သိစိတ်နဲ့မှတ်လိုက်တယ်မေဃသစ္စာနဲ့ဒုက္ခသစ္စာဆိုတဲ့ခန္ဓာကိုယ်ကိုမှတ်သိစိတ်မေဃသစ္စာနဲ့မှတ်တဲ့သမုဒယသစ္စာပြေဆုံးသမုဒယသစ္စာဆိုတဏှာပဲတဏှာဆိုလောဘပဲဒီတော့တဏှာဥပါဒာအဝိဇ္ဇာတရားမှတ်တဲ့မှတ်သိစိတ်ကလေးမတ်စရာအပေါ်မှာကြာရုံတဲ့မှာဒါယုတ်ပဲဒါနံပဲလို့သိတဲ့မှာသမုဒယသစ္စာတဏှာဥပါဒာအဝိဇ္ဇာကိုပြေကိလေသာတရားငြိမ်းတရားကိလေသာငြိမ်းတဏှာဥပါဒာမရှိတဲ့အတွက်ကြောင့်ပြုလုပ်တဲ့ကာမသင်္ခါရကငြိမ်းကာမသင်္ခါရငြိမ်းတဲ့အတွက်ကြောင့်နောက်ဘဝမှာဖြစ်မဲ့အနာဂတ်မှာဖြစ်မဲ့ခန္ဓာတွေလည်းငြိမ်းတယ်တရားရှုမှတ်တာကိုများနေရမထင်မဟုတ်မေးကြပါရှုမှတ်တဲ့မှာကိလေသာလည်းငြိမ်းတယ်ကံလည်းငြိမ်းတယ်ဝိဘတ်အကျိုးတရားလည်းနောက်ဘဝခန္ဓာငြိမ်းတရားရှုမှတ်တဲ့မှာကိလေသာကံဝိဘတ်အကျိုးတရားတွေငြိမ်းအေးနေတဲ့အကျိုးတရားတွေရှိပါတယ်။ဒါကြောင့်ဝိပဿနာတရားသည်အမတန်မှပဲလေးစားထိုက်တယ်အာကုထိုက်တယ်တရားဖြစ်တယ်။ဒီဘဝမှာကိလေသာကံဝိဘတ်ဒီဘဝမှာလုံးဝမချုပ်ရင်းတော်လေးပဲဘဝတစ်ခုအနိကဆုံးဘဝတစ်ခုမှာကိလေသာကံဝိဘတ်တရားတွေချုပ်ညှိပြီးတော့အရဟတ်ဘုသိဗ္ဗံကိုရောက်မှာပါ။ဒါကြောင့်ကြိုးစားအထောက်ကြပါကြိုးစားပြီးတော့နှလုံးသွင်းကြပါလို့တိုက်တွန်းရင်
ဘုန်းကြီးတို့ဘာသာတာဖြစ်စေဒုတိယပိုက်ကိုဒီနေရာမှာနေမှုကပတ်အဆုံးသတ်ပါလေ သာ